that at the Cognitive University. It's offline also, and the way you train the people also, they're really... So we are very proud to be part of this. We are... ဒီ season မှာပါဝင်ရတာကျွန်တော်တို့အရန်ကိုဂုဏ်ယူမိပါတယ်ပြီးတော့ဒီတန်တန်းကြောင်းမှာဆက်လက်ဖွံ့ဖြိုးတိုးတက်ပြီးအသက်မွေးလုပ်ငန်းတွေကိုစတင်လုပ်ကံဖို့ကူညီသွားမယ်ဆိုတာလည်းယုံကြည်ပါတယ်အနာဂတ်မှာဒီအသက်မွေးပညာရဲ့တန်တန်းကြောင်းကနေအောင်မြင်မှုများစွာဖြစ်ပေါ်လာဖို့ကျွန်တော်တကယ်ကိုဆန္ဒပြုပါတယ်ကျေးဇူးအများကြီးတင်ပါတယ ဒီပညာရကပေါ့နော်တဖြည်းဖြည်းလေးလာရင်လည်းဝါသနာပါလာဖို့အရင်ကောင်းတယ်ပြီးတော့ပေါ့နော်ဟိုဘယ်လိုရမလဲမိန်းကလေးတွေခက်ခဲရဆိုမှတကယ်လို့ကြည့်ခါကြအရင်လွယ်တယ်အားကြောင့်မလို့ဒီပညာရကိုတဖြည်းဖြည်းနဲ့ရွေးချယ်ပြတာစိတ်ဝင်စားဖို့တဖြည်းဖြည်းအရင်ကောင်းတယ်ပေါ့နော်တစ်ဆင့်ဆင့်နဲ့ပို့ဖို့ခက်လာလေးလေးပို့စိတ်ဝင်စားဖို့ကောင်းလာတယ်အဲ့လိုပေါ့ပြီးတော့တို့ဒီကလေးဒီလိုအောက်ခြေပိုင်းနိုင်တဲ့ခါကြရလေပေါ့နော်ဝရင်စစ်တဲ့ဘာသာရက်တွေပါရွေးချယ်လို့ရတဲ့ခါကြတော့အောက်ခြေကိုအရင်နိုင်နေတဲ့အတွက်ဒီဒါကိုဆက်ပြီးတော့ရှောက်ပြတာတဏ္ဍာမြအပြင်တဏ္ဍာမြအပြင်ဒီနေ့ကျွန်တော်တွေ့ရတာဒီမြေသမီးတောက်ပါတယ်ကျွန်တော်သိရပါတယ်ဝမ်းမြောက်ဝမ်းသာခေါ်ယူပါတယ်မိမိတက်မြောက်နေမိမိတက်ချင်နေကိုသွားချင်နေ professional line ပေါ့နော် professional သမားတယောက်ဖြစ်ဖို့ကြိုးစားနိုင်တယ်အခွင့်အလမ်းတွေရှိဖို့ဒါဒီအားလေးလေဒီတဏ္ဍာတဏ္ဍာတူရည်လေဒါအများဆုံးအကောင်းဆုံးအခွင့်အလမ်းခုပါအခွင့်အရေးတစ်ခုပါဒါဟုတော့ဒီလေ့ကျင့်သင်ကြားရမယ့်သုံးလကာလလေးကိုတော့ထိထိရောက်ရောက်ကြိုးစားပန်းစားလောက်ပိုင်းဆောင်ရွက်စေချင်ကျင်းပပြုလုပ်သောပိုက်ကင်ရေးဆက်တင်နန်းအမှတ်စဉ်တွင်တင်နန်းဖွင့်ဝဲအခမ်းအနားကိုကြွားရောက်ရှိမြင်ပေးကြပါသောTissue.